Hello, Megalabashin. Lai mo nga si Jalam Thiu, no? Kanala sang. Lame. Chia di li kanala sang lama, no? Lame lo ame tinali nga nyali. Shin pia bo lo ame tinu. Lame lai pili lo lai na ba. อาทิตย์จะชิสองร้านนี้อ่ะฮับเบิ้ลวาชิเน่แล้วมาชิเน่มาลาวาชิเน่ดูลีเนเน่สองร้านไหมเนาะแล้วไม่ชิมพิซซ่าลีชิมดูวาชิเน่ชิมพิซซ่าลีเนเน่ชิมดูแล้วไม่ดูลีไลค์ลีชวนไลค์ชิมพิบาร์เลยแล้วไม่ชิมซูชิบีดอไลค์กันแชร์ลีลบพิบาร์เนาะแชร์ลีลบพิบาร์บ่เนาะอันนี้ก็เราแชร์พิบาร์ชิอามิโอชิเตสุลูชิจิจูปิปิโอเชบิบุตอังสุชิมาเนาะทีนี้ลามิบอเนาะคุณไลฟ์มาพัฒนาตะคุพิณีบาเอคุณพิณีเลยพัฒนาเนี่ยพัฒนาปิโอบอเนาะลามิชิบยาปิชิโนบาชิชิบยาบุเลโลอามิชิโนบอเนาะลามิไลฟ์คลิปด้วยไลฟ์เชนไปเนาะဟုတ်ဘလိုပဲပြပြပေါ့နော်ဘာကြောင့်မဲဒီလိုမျိုးကြီးပဲပြောပြောပေါ့နော်လာမင်းအခုလူလည်းရောက်300ကျော်သွားပြီဆိုတော့လာမင်းနည်းနည်းလေးစပြောလိုက်ပါမယ်ရှင်အခုပေါ့နော်လာမင်းဒီခုညားတဲ့ညားရဲ့ငါးရီစားဆိုရယ်တချင်းလေးစပြီးတော့မလုတ်ခင်မှာပေါ့နော်မလုတ်ခင်မှာလာမင်းဒီဒီတချင်းကိုလာမင်းဒီတေးစီယာမိသားစုဖြစ်တဲ့တေးဦးဝင်းနိုင်ရဲ့မျိုးသမီးပေါ့နော်အခုလက်ရှိနေဒီဝင်းနိုင်ရဲ့အမေဒီမှာလာမင်းဒီလွန်ခဲ့တဲ့3လလောက်ကပေါ့နော်2လကျော်3လလောက်ကလာမင်းဒီဝယ်ခဲ့ပါတယ်ပေါ့နော်တချင်းလေးကိုဝယ်ခဲ့ပါတယ်ပြီးကြတော့လာမင်းကိုယ်တိုင်အန်ဒီစီမှာဒေချာလက်မှတ်ထိုးပြီးအန်ဒီကိုခွင့်တောင်းပါတယ်အန်ဒီသမီးကဒီဂျေလုံနေတာဖြစ်တဲ့အတွက်ဒီတချင်းလေးကိုဒီဂျေနဲ့လုံးပေးရစီဆိုပြီးတော့လာမင်းခွင့်တောင်းပြီးတော့လာမင်းဒေချာခွင့်တောင်းခဲ့ပါတယ်ပေါ့နော်အချင်မအန်ဒီကလည်းပြောပါတယ်ညီမလေးပေါ့နော်သမီးလေးပေါ့နော်ဒီဂျေနဲ့လုံးမယ်ဆိုရင်တဲ့ဟိုပေါ့နော်ဟိုအရန်ကြီးတော့ပေါ့နော်ဟိုအရန်ကြီးမလုံးလိုက်နဲ့နော်ဟုတ်ကဲ့အန်ဒီသမီးပထမလုံးပြီးသွားတာလေးရှိတယ်လုံးပြီးသွားတာအရန်မြူးနေလို့သမီးအဲ့ဒါကိုအကုန်ခံပြီးတော့ဖယ်ပလိုက်ပြီးသမီးဟိုပြန်တီးထားတယ်ပေါ့နော်ပြန်တီးထားတယ်အဲ့ဒါလေးတော့သမီးလုံးပြရစီဆိုပြီးအန်ဒီကလည်းခွင့်ပြုပါတယ်ရှင်ပြီးကြတော့တရေးစရာဦးဝင်းနိုင်ရဲ့အမျိုးသမီးဖြစ်တဲ့အန်ဒီကလည်းခွင့်ပြုတယ်လို့သူ့ရဲ့သမီးဖြစ်တဲ့နဒီဝင်းနိုင်ပေါ့နော်တရေးဆရာရဲ့တမီးနဒီဝင်းနိုင်လာမင်းရဲ့တငယ်ချင်းအချစ်ဆုံးတငယ်ချင်းပေါ့နော်တငယ်ချင်းဆိုမယ်လာမင်းရဲ့အတက်လည်းကြီးနေနေကြီးပါရဲ့လာမင်းရဲ့ချစ်ရတဲ့တငယ်ချင်းအမပေါ့နော်သူကလည်းလာမင်းကိုဒီတချင်းလေးမှာသူကိုယ်တိုင်လာမင်းကို recommend ပေးတယ်အတန်လေးကအဆင်ပြေရဲ့ဆိုပြီးတော့သူကိုယ်တိုင်လည်းပြောတယ်ပေါ့နော်ပြီးကြတော့ဒီဒီချင်းနဲ့လောက်တာလေးကိုဦးဝင်းနိုင်ရဲ့တမီးပေါ့နော်နဒီဝင်းနိုင်ကိုယ်တိုင်ကလည်းလာမင်းကိုခွင့်ပြုပေးတယ်ပေါ့နော်ဒါပေမဲ့သူလည်းဒီတချင်းလေးကိုလောက်ထားရှိရဲ့သူတချင်းလေးကတော့သူကိုယ်တိုင်ပေါ့နော်သူ့ခင်တချင်းဖြစ်တဲ့အတွက်သူအေးအေးလေးသူစူထားတယ်ပေါ့နော်သူအေးအေးလေးစူထားတယ်အဲ့လိုမျိုးလေးပေါ့နော်သူကတော့ဟိုလာမင်းတို့ပေါ့နော်ဒီချင်းနဲ့မလုပ်ဘူးပေါ့နော်သူအင်တာဗျူးမှာလည်းဖြေထားတယ်ရှင့်အင်တာဗျူးမှာလည်းဖြေထားဖြစ်တဲ့အတွက်လာမင်းဒီဟိုပေါ့နော်ခွင့်တောင်းမယ်ဆိုလို့ရှိရင်ဒါထုံးစံအရာပေါ့နော်ထုံးစံအရာလာမင်းတို့ဒီတချင်းဆိုလေသူတော်တော်များများဒီတေးစီယာစီမှာပဲခွင့်တောင်းရပါတယ်ရှင်အဲ့တော့တေးစီယာမိသားစုစီမှာပဲလာမင်းခွင့်တောင်းခဲ့ပါတယ်တေးဆိုမိသားစုစီမှာလာမင်းခွင့်တောင်းဖို့မလိုအပ်တဲ့အတွက်လာမင်းခွင့်တောင်းခဲ့ပါအောင်ရှင်ဘာဖြစ်လို့လဲဆိုတော့ခွင့်မတောင်းအောင်ဆိုတာမလိုအပ်လို့ပါဒါမဲ့လာမင်းဒီပေါ့နော် prospect ရှိရှိနဲ့လာမင်းဆိုမဲ့တချင်းလေးရဲ့အဆိုတော်နာမည်တေးစရာတေးဘာအစ်တေးအဆိုတော်ဦးမင်းအောင်ပေါ့နော်ဦးမင်းအောင်တချင်းလေးကိုစုမပါဦးမင်းအောင်တချင်းလေးကိုစုမပါဆိုပြီးတော့ပဲလာမင်းရဲ့ဟိုပေါ့နော်ပြောနေကြအတိုင်းပေါ့နော်ပထမတစ်ပုတ်မှလည်းလာမင်းအဲ့လိုပဲလေဦးအောင်သူတချင်းလေးကိုစုမယ်ဦးအောင်သူတချင်းလေးကိုစုမယ်ဆိုပြီးတော့ပဲလာမင်းထောက်လျှောက်ပြောခဲ့တာလေတေးအဲ့တော့ပထမတစ်ချင်းတော့ဆိုတေးဆရာဦးနေထုံးရေးတာဦးနေထုံးရဲ့နာမည်အောင်လာမင်းတလုံးမှမသုံးမိဘူးပေါ့နော်ဒါလည်းရှင်ဘာလို့လဲဘာလို့ဦးမင်းအောင်မိသားစုကိုခွင့်ချရလို့ပြောလဲအဲ့ဒါဘလို့ပြောမပြောဘူးရှင်လာမင်းမပြောပါဘူးရှင်အဲ့ဒီဟာကိုအတိတ်ကလာမင်းဖြေရှင်းနေတာပေါ့နော်လာမင်းကလာမင်းကဦးမင်းအောင်တစ်ချင်းဦးမင်းအောင်တစ်ချင်းကိုဒီဘက်မိသားစုစီကခွင့်တောင်းပြီပေါ့နော်မိသားစုစီကခွင့်တောင်းပြီလို့လာမင်းကပြောတာပါရှင်မိသားစုဆိုတဲ့ဟိုကတိတ်တယ်ပါတယ်ဘာဖြစ်လဲဆိုတော့ဦးမင်းအောင်မိသားစုအမလည်းတိတ်မှာပေါ့နော်အခုအမအရန်စိတ်ဆုံးနေဆိုတာလဲသူ့ကိုလာမင်းကပေါ့နော်ဒီလိုမျိုးခွင့်တောင်းတယ်လို့လိမ်နေပေါ့နော်လာမင်းက
လိန်စီရလားပေါ့နော်ဒါတခြားလဲစဉ်းစားကြည့်ပေါ့နော်လမီးကကိုခွင့်မတောင်းတာဟာခွင့်မတောင်းတာဟာကြီးကိုဘာခွင့်တောင်းထားပါလဲဆိုပြီးတော့လမီးကလိန်ပြီးတော့လမီးကပြောမလားလမီးပြဿနာအတက်ခံမလားလမီးတခြားကွာပြိဿနဲ့လမီးထိတွေ့နေရတဲ့ဟာကြီးကိုကွာလမီးအဲ့လိုမျိုးလိန်မတဲ့လားဒီလားလမီးလိန်စီရအကြောင်းလည်းမရှိဘူးကွာဒီလားလမီးကဟိုတကယ်ခွင့်တောင်းထားတာကလမင်းဒီဒီတရေးစရာဦးဝင်းနိုင်ရဲ့အမျိုးသမီးအန်တီစီမာခွင့်တောင်းနိုင်ရဲ့သူ့ရဲ့သမီးလည်းရှိရဲ့နေဒီဝင်းနိုင်ရုပ်ရှင်မင်းသမီးဟာလာအဆိုးတော့သူကိုယ်တိုင်လည်းခွင့်ပြုတယ်လာမင်းကိုချစ်လွန်းလို့သူကိုယ်တိုင်တော့ဝင်ရိုက်ပေးထားသေးတယ်ကွာအဲ့တော့လာမင်းကဘယ်သူစီမာထပ်ပြီးခွင့်တောင်းရအောင်မလဲမလို့အပ်ဘူးလေမလို့အပ်ဘူးမလို့အပ်တဲ့အတွက်လာမင်းကခွင့်မတောင်းတာပါရှင်ပြီးကြတော့ဟိုအဓိကလာမင်းအရန်စိတ်ဆိုးတာတခုပြောချင်တာကလေအဲဒီမြန်မာ celebrity ပေါ့နော်မြန်မာ celebrity ဒီခေါင်းစင်မှာတွားပြီးတော့ဘာတက်လိုက်လဲဆိုတော့သူကတော့စေတနာနဲ့တက်လိုက်တာလည်းဖြစ်ကောင်းဖြစ်မယ်ဦးမေအောင်ရဲ့တချင်းကိုတဲ့ဦးမေအောင်မိသားစုစီမှာခွင့်တောင်းပြီးပါပြီဆိုရယ်လာမင်းကဗျာဆိုပြီးသူကအဲ့လိုကြီးတက်လိုက်တယ်အမှန်တကယ်တော့လာမင်းဒီဦးမေအောင်တချင်းဖြစ်တဲ့ဟာကိုလာမင်းကဒီဘက်မိသားစုစီမှာပဲလာမင်းခွင့်တောင်းတာပါရှင် MC လာ view လဲလာမင်းအဗျူးမခံတော့ပါဘူးရှင်ဘာဖြစ်လဲဆိုတော့လာမင်းကလာမင်းအခုချိန်မှာလာမင်းအင်တာဗျူးပေါ့နော်လာမင်းအခု MC ကိုအင်တာဗျူးဖြေပေးပါတယ်ဖြေပေးလို့ရှိလို့ရှိရင်သူတို့မီလီယံချီပြီးသူတို့တက်တယ်မီလီယံချီပြီးတက်တော့သူတို့ပတ်စံဝင်ပါတယ်ရှင်အဲ့တော့ဘလိုပဲဖြစ်ဖြစ်တက်တဲ့တောင်နဲ့ကိုင်းကျွန်းမြင်ကျွန်းကိုင်းမြင်ပေါ့နော်ချီကိုကြည့်တက်ပါတယ်ပေါ့နော်အခုဆိုလို့ရှိရင်ဒါလာမင်းကိုဟိုဘက်ကမိသားစုကအထင်လွဲစေမဲ့ဟာဆိုသူတို့ပို့ပြီးတော့တော့မှကွာလာမင်းအပိုင်းလို့ဖြတ်ပြီးတော့ပို့ပြီးတော့တော့မတင်သင့်ဘူးကွာအခုဆိုသူကဖြတ်ဖြတ်ပြီးတော့တင်တော့လာမင်းဒီတကယ်ပဲဒီလိုမျိုးပေါ့နော်ဦးမေအောင်မိသားစုကိုခွင့်တောင်းလိုက်တယ်လို့မျိုးဖြစ်သွားတယ်ကွာအဲ့တော့ဒီ MC ကဒါတက်တက်ပွဲရှာသူကိုဖြစ်သွားတာအဲ့တော့လာမင်းကိုလာမပြူးပါနဲ့အခုတခါတည်းကြိုပြောထားပါတယ်မြန်မာ celebrity လာမင်းကိုလာမပြူးပါနဲ့လာမင်းမဖြေပေးပါဘူးဒီဟာကိုလာမင်းပတ်သက်လာမင်းရဲ့ဒီ official ဖြစ်တဲ့ဒီ DJ Mons ပေါ့နော် DJ Mons account Facebook page ကနေလာမင်းအခုတရားဝင်ပြောပါတယ်လာမင်းကိုလာမမေးပါနဲ့ attention လာမင်းမလိုချင်ပါဘူးเนาะလာမင်း attention မလိုချင်ပါဘူးဟိုလိုလည်းမလိုအပ်ဘူးပေါ့နော်ပြီးတော့ပို့ဆိုးတာကွာဒါဘလိုပဲဖြစ်ဖြစ်ဟိုအမလည်းစိတ်ဆိုးမယ်ဆိုလဲစိတ်ဆိုးစရာပေါ့နော်သူစိတ်ထဲမှာဟိုလာမင်းကိုလာမေးလိုက်လို့ရရဆိုပေမဲ့ तू လဲအင်တာဗျူးလေးနဲ့ပြောချင်လို့နေမှာပေါ့နော်ပြောပါစီဒါတော့လာမင်းက तू လာမေးလို့ရရတယ်ဒါပေမဲ့ तू လာမမေးခဲ့ဘူးအဲလာမင်းကလည်းဒီရက်ပိုင်းတကယ်ကိုဖျားပြီးတော့လုံးဝလိုင်းမော်မတက်တာလုံးဝနေမကောင်းဖြစ်ပြီးလုံးဝလဲနေတဲ့အတွက်ဟိုဘယ်သူတွေစိတ်ဆိုးသွားလဲဘာလဲဆိုတာကိုလာမင်းမသိလိုက်ဘူးပေါ့နော်အဲအမစိတ်ဆိုးသွားလဲဆိုတာလာမင်းမသိဘူးပြီးကြတော့သူများမိသားစုပြီးတော့လာမင်းကတင်းကြသားပြီးသားဦးမင်းအောင်ဖြစ်သမီးရတဲ့အမအားတဲ့အရန်စွာတယ်ပေါ့နော်ဟိုလာမင်းမှားလို့မရဘူးနော်တခုအမသွားလို့လို့မရလာမင်းတင်းကြတာပြီးသားပထမတစ်ခေါက်လာမင်းဦးအောင်သူတချင်းဆိုတော့ကလည်းလာမင်းမှားပြောမိတယ်ဦးအောင်သူတချင်းလာမင်းလည်းအရန်စကားပြောလောတော့လေဦးမင်းအောင်သူတချင်းလာမင်းမှားပြောမိလို့သူစိတ်ဆိုးလို့လာမင်းတောင်းမှန်ပြီးသွားပြီတစ်ခေါက်အမနဲ့တော့ခင်လို့ friend တော့ဖြစ်ပြီးပြီလာမင်းကမိလည်းမချူဘူးရှင်မပူနဲ့မချူဘူးနော်လာမင်းအမှန်တရားကိုပဲပြောပြပေးတာဘာလို့လဲဆိုတော့ဟိုဟိုဘယ်လိုပြောမလဲအရန်စိတ်ဆိုးတတ်တဲ့အမတယောက်ကအဲ့ဒါကိုလာမင်းကသွားပြီးတော့လှုပ်စီရလားခွင့်မတောင်းမနဲ့လာမင်းကငါခွင့်တောင်းနာတယ်သူတို့မိသားစုစီမှာခွင့်တောင်းနာရယ်ဆိုပြီးတော့လာမင်းကပြောစီရလားတိကျစဉ်းစားကြည့်ပေါ့နော်ပြီးတော့လာမင်းတို့ဒီတချင်းဆိုရယ်ဆိုတာခွင့်တောင်းတယ်ဆိုတော့တေးရစီရမူပိုင်ခွင့်ရှိတယ်တေးရစီရစီမှာပဲခွင့်တောင်းရတာပါရှင်တေးရစီရစီမှာပဲခွင့်တောင်းရတာပါအဲ့ဒါအကုန်လုံးသိပြီးသားပါအဲ့တော့အဲ့ဒါကိုအဲ့အမလည်းသိပြီးသားပါအဲ့တော့လာမင်းဒီတေးရစီရစီမှာခွင့်တောင်းနာလားမတောင်းနာလားဆိုတာတေးရစီရရဲ့တမိဖြစ်တဲ့နေဒီဝင့်နိုင်တော့လာမင်းနဲ့ဒီထဲမှာလာမင်းကို supporting လုပ်ပြီးသူကိုယ်တိုင်တော့တရုပ်ဆောင်ပြီးလာမင်းကိုချစ်လွန်လို့လာမင်းမှာအခုအရင်အားနာရတယ်လာမင်းလာဆဲကျင်တယ်ဆိုလို့ရှိရင်လာမင်းကိုပဲဆဲပါလို့ဒီတချင်းကိုလုံမိတာကလာမင်းလုံမိတာဖြစ်တဲ့အတွက်ဟိုဘယ်လိုပြောရမလဲတရေးစရာမိသားစုဖြစ်တဲ့ကွာနေဒီဝင်းနိုင်တို့ဟိုမိသားစုပေါ့နော်မဆဲဖို့လာမင်းတောင်းမှန်ချင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ကွာနော်အခုချိန်မှာဟိုအရင်အားနာရတယ်ပေါ့နော်အရင်အားနာမိပါတယ်ပြီးတော့လာမင်းခုနပြောသလိုပေါ့နော်လာမင်းဒီဒီတချင်းကိုလာမင်းက DJ နဲ့လုပ်မယ်လို့လာမင်းခွင့်တောင်းပြီးတော့ကိုလုပ်တာဒီတချင်းဦးမြောက်တချင်းလေးကိုလာမင်းလုပ်မယ်ဆိုပြီးတောက်လျှောက်လာမင်းပြောရဲ DJ နဲ့လုပ်မယ် DJ လုပ်မယ်တောက်လျှောက်စားရီတင်နေ2လ3လမထွက်သေးလားမထွက်သေးဘူးလားဆိုအကုန်လုံးကတီးချင်နေကြတာကွာဒီလားအကုန်လုံးတီးချင်နေကြတဲ့အချိန်မှာလာမင်းကဟိုဦးမြောက်ဆိုပြီးတော့ပဲလာမင်းကခေါင်းစဉ်တက်မိလိုက်တာကွာဒီလားအဓိကတော့တေးရစရာဦးဝင်းနိုင်ရဲ့တချင်းပါရှင်အဲ့အတွက်တေးရစရာဦးဝင်းနိုင်ရဲ့မိသားစုကိုလာမင်းခွင့်တောင်းပြီးမှဒီတချင်းလေးကိုလောက်ခဲ့ခြင်းဖြစ်ပါတယ်ခုနကပြောသလိုတချင်းကိုဝယ်ဆိုတာရှင့်တချင်းလေးကိုဝယ်ပြီးတော့ဆိုတာပါရှင်ဝယ်ပြီးတော့မှဟိုပေါ့နော်တရားဝင်ခွင့်တောင်းပြီးတော့မှဆိုတာပါအဲ့အတွက်လဲဘလိုပဲဖြစ်ဖြစ်ဟိုပေါ့နော်ဒီတရေးစီရမိသားစုတွေမိသားစုကိုပေါ့နော်မဆဲဖို့ပဲလာမင်းကတောင်းပန်ချင်ပါတယ်ဒီကလိုပြောချင်ဆိုချင်ဆဲချင်တယ်ဆိုရင်လာမင်းကိုပဲပြောပါလာမင်းကိုပဲဆဲပါလို့ပြောချင်ပါတယ်ရှင်ပြီးကြတော့အခုလိုမျိုးပေါ့နော် MC ကအခုဒါပွဲကိုမဖြစ်ဖြစ်အောင်လုပ်လိုက်တာကွာဒီလားမဖြစ်ဖြစ်အောင်လုပ်လိုက်တာအခုဟိုအမကဘလိုပဲဖြစ်ဖြစ်စိတ်ဆိုးပြီးတော့သူလဲလာမင်းကိုတိုက်ရိုက်ချက်ပေါက်ကနေလာပြောလို့ရရသားနဲ့မပြောဘဲနဲ့ဟိုအင်တာဗျူးတွေမှာပေါ့နော်အများကြီးသူကဖြေလိုက်တာဖြစ်တဲ့အတွက်လာမင်းကမရှင်းလို့မရတော့အဲ့လိုပြန်ဖြစ်သွားပြန်ရောဒီလား
ม่ชินก็ไม่ย่าတော့เมียだแม้ไม่ชินจริงกว่าดีล่ะป่วยไม่ผิดจริงกว่าล่ะมิ้นจ้องเนี่ยกว่าปั๊วตะลองมีไลน์บอกมากว่าญัสีนอกด้วยกว่าดีล่ะแม้ก็ไม่ผิดจริงอะโลผิดพี่มานำแม่จี้ล่ะมาแล้วไม่รู้จริงกว่าดีล่ะสึกတော့โตดาบ่เนาะนี่ไม่ก้าวสุดแล้วไม่รู้ดอกแล้วแต่งาก็ไม่รู้ดอกไม่รู้ดอกไม่รู้ดอกสว่าดีโลบาชิแล้วแม่กูอไนทะชิงเวทาให้เลยเปล่าเลยตะเกเลยอไนทะชิงเวทาพี่ตาพี่ตีแลตีเนี่ยแม่ละแม่กูดีจ้ามาไม่ทุบตีกูดีจ้ามากูโกบายทะชิงนี่แหละกูอ่ะกูเอซทุบต่อมั้ยเนาะพี่จ้ารอกูดีฤษาอ่ะแล้วคนน่ะบอกตัวบ่เนาะล้มว่ากูไอ้อม่าโหแล้วแม่ขวดตัวมาตองมูไอ้ม่าเนี่ยแหละตองเสียแล้วไม่รู้ปูบ่เนาะเพราะฉะนั้นตีเสียเนี่ยไปใส่น่ะโหดาไม่ทับเปล่าเนาะတေးစီရနေပဲဆိုင်တာဖြစ်တဲ့အတွက်တေးစီရမိသားစုဖြစ်တဲ့ဥဝင်နိုင်တို့မိသားစုကိုပဲလာမင်းခွင့်တောင်းပါတယ်ရှင်တေးစီရမိသားစုဖြစ်တဲ့ဥဝင်နိုင်တို့မိသားစုကိုလည်းလာမင်းကိုခွင့်ပြုလို့နဒီဝင်နိုင်ကိုတိုင်းဒီတချင်းမှာတရုတ်ဆောင်ပေးတာပါတယ်ရှင်အဲ့ဒါကိုလည်းသိပြီးသားပါသူလည်းသိပါတယ်ခွင့်တောင်းကြသူ့ကိုမလိုဘူးဆိုတာလည်းအိမ်မှလည်းသိပါတယ်ဒါပေမဲ့မီဒီယာကအဲ့လိုမျိုးကြီးပေါ့နော်မီဒီယာကအဲ့လိုမျိုးကြီးတင်လိုက်တဲ့အတွက်တင်လိုက်တဲ့အတွက်ဘလို့ပဲဖြစ်ဖြစ်ဖိတ်ဆိုးမှာပဲနားလည်တယ်ထောင်လက်ခံပေးလို့ရတယ်အဲ့ဒီအတွက်ဒီလိုမျိုးရှင်းတယ်ဒါပေမဲ့မီဒီယာဆိုတာကမီလီယံနဲ့ချီပြီးကြည့်ရွာกว่าဒီလားမီလီယံနဲ့ချီပြီးကြည့်ရဖြစ်တဲ့လာမင်းကမတရားလုပ်တဲ့လိုမျိုးဖြစ်နေပြီးကြတော့လာမင်းကဟိုပေါ့နော်ချနေပြီးမှတက်တယ်ဆိုတဲ့စကားပေါ့နော်အဲ့ဒါကလည်းလာမင်းစဉ်းစားလို့မရဘူးလာမင်းဘဝမှာလေဘသူ့ဘဝမှာလေလာမင်းမချနေခဲ့ဘူးယနေ့ဒီနေ့ဒီချိန်ထိပေါ့နော်လာမင်းဘဝကြီးတစ်ခုလုံးမှာဘသူ့ဘဝမှာလည်းချမနေခဲ့ဘူးသူတို့ဘသူ့ဘဝမှာလည်းလာမင်းကြောင့်ဒုက္ခရောက်လာမင်းမလုပ်ခဲ့ဘူးချနေပြီးမှတက်တယ်ဆိုလားမစဉ်းစားလို့မရငါချနေပြီးမှဘလို့မျိုးတက်သွားရလဲပေါ့နော်စဉ်းစားလို့မရကွာဒီတချင်းကိုလည်းလာမင်းဒီချင်းနဲ့လုတ်တယ်ဆိုတာလဲကောင်းအောင်ပဲလုတ်ခဲ့တာပဲကွာဒီလားကောင်းပါစီဆိုတဲ့စိတ်နဲ့ပေါ့နော်လုတ်ခဲ့တာပဲဒါပေမဲ့ဒီလိုမျိုးဖြစ်သွားတော့မတက်နိုင်ဘူချင်းလောက်လိုက်တယ်ဆိုတဲ့ပုံမှာလည်းလာမင်းကွာကချင်းစာသားတွေကိုတည်ရမလားပြောင်းပလိုက်တာလည်းမဟုတ်ဘူးကွာတည်လားဖရုတ်စာဝါစာတင်ပြင်းသောစကားတွေနဲ့ပြောင်းပလိုက်တာလည်းမဟုတ်ဒီစာသားပဲဒီတချင်းပဲဒီ flow ပဲဒါမဲ့လာမင်းဒီ DJ ဖြစ်တဲ့အတွက် electro music ကလေးကိုလာမင်းနည်းနည်းလေးပြောင်းလိုက်တယ်တန်စင်ပြောင်းလိုက်တယ်ပေါ့နော် DJ တန်စင်လေးပြောင်းလိုက်တယ်ဒါပဲအဲ့ဒီအတွက်လည်းလာမင်းခွင့်တောင်းပြီးမှလုပ်တာအခုကြိုက်လို့လည်းကြိုက်တဲ့သူတွေက TikTok မှာဘလူးပြန်အောင်ဆော့တယ်ချစ်လို့လည်းချစ်ပါတယ်လို့ပြောတဲ့သူဘလူးပြန်အောင်ရှိပါတယ်ပေါ့နော်ဒါမဲ့မုန်းလို့လည်းမုန်းတယ်လို့ပြောတဲ့သူတွေကလာမင်းတောင်းမှန်ပြီးပြီဆိုတဲ့အခါကျတော့မော်လေမော်ဘူးငိုတာမဟုတ်ပြောရင်ပြောရင်လေဒီလားမောလာလေဒီလားဆော့လာနေမကောင်းတော့လေမနဲ့အမမားတဲ့တော့အမတောင်းမှန်ပြီးပြီအမတောင်းမှန်ပြီးဒါပေမဲ့လည်းတည်ရမလားအခုကျင်မှာအင်တာဗျူးတည်းအခုလာမင်းကိုဖုန်းနေဝိုင်းဆက်ပြီးဒီကိစ္စနဲ့ပတ်သက်ပြီးဖြေပေးဖို့မဖြေပေးဘူးလာမင်းဒီကိစ္စနဲ့ပတ်သက်ပြီးတော့မဖြေပေးဘူးဘာဖြစ်လို့ဆိုဖြေစရာလည်းမလိုကွာတည်လားလာမင်းဖြေပေးလိုက်လို့မီလီယံချီသွားရင်မီလီယံချီပြီးဝူလူတွေဝိုင်းကြည့်ရင်အဲ့ဒါတို့ပဲပတ်ဆံရတာကွာတည်လားပြောချင်တာအဲ့ MCO ရဲစိတ်ဆိုးတယ်ဘာမှဖြစ်ဖြစ်အောင်လုပ်လို့ကွာတည်လားပွဲလည်းမဖြစ်ချင်ဘူးပွဲဖြစ်စရာလည်းမလိုဘူးလည်းမင်းမက်လာမင်းပုံမှန်ကော့ကိုတချင်းလေးဖြည်းဖြည်းချင်းလုတ်သွားမယ်ဒီတချင်းမပေါက်လဲဒီကိစ္စမရှိဘူးကွာနောက်တချင်းပေါက်အောင်လုပ်လို့ရတယ်ကွာမပေါက်မချစ်လို့မယ်လို့လည်းမင်းပြောထားပြီးသားဒါပေမဲ့လုတ်တဲ့မြတ်တချင်းတိုင်းဖြစ်နေတော့လာမင်းလည်းမတက်နိုင်ဘူးဒီလားဒါပေမဲ့လူတိုင်းကတော့အကောင်းဆုံးဖြစ်အောင်လုပ်ကြတာပဲဒါပေမဲ့ဖြစ်ချင်းမဖြစ်ချင်းကကောင်းသောဖြစ်ချင်းရှိရင်မကောင်းသောဖြစ်ချင်းရှိရင်အခုဒီတချင်းဆိုလို့ရှိရင် 50-50 မကြိုက်တဲ့သူ50ရှိတယ်လို့ကြိုက်တဲ့သူ50လည်းရှိတယ်ဒီလားအဲ့တော့လာမင်းကဝမ်းသာရပါတယ်ကြိုက်တဲ့သူရှိရတဲ့ပြောရပါတယ်မကြိုက်တဲ့သူတွေကိုလည်းလာမင်းကတောင်းမှန်ပြီးသွားပြီတောင်းမှန်ပြီးသွားပြီဟုတ်ဘူးအရင်ပြောရင်ပြောရင်လားမောလို့ကွန်မြူတာကျေးဇူးပါအင်တာဗျူးအခုလာမျိုးအင်တာဗျူးပို့တက်လာမျိုးလာပြီးတော့လာပြောကြတယ်လာပြောကြတယ်လာမင်းကအခုမပြူးဘူးဒီကိစ္စနဲ့ပတ်သက်ပြီးလာမင်းမပြူးဘူးမပြူးဘူးငိုစရာလည်းအကြောင်းမရှိဘူးလာမင်းပြောပြီလာမင်းကမြေတစားမှမကြသေးဘူးပြောရင်ပြောရင်စိတ်တူလို့အတန်တုံနေအဲ့လောက်တော့ရှိလိမ့်မယ်ကွာဒီလားဘာဖြစ်လဲဆိုတော့ဒီကိစ္စမှာလာမင်းကပြောပြီးသားဒ
ีพิซซ่ามาดีโลမျိုးတချင်းကိုဟိုဟာလုပ်မယ်ဒါခဏခဏလာမင်းပြန်ပြောစားဒါနောက်မှတက်လာတူမသိမှာဆိုလို့เนาะပြန်ပြောရတော့ဒီလိုမျိုးတချင်းကိုလာမင်းဒီဒီဂျင်းနဲ့လုပ်မယ်မိသားစုလည်းခွင့်တောင်းပြီးသားမိသားစုခွင့်တောင်းတယ်ဆိုတာမိသားစုလို့ပြောထားပြီးတဲ့တေးဆရာမိသားစုလို့သိရမယ်ဘာမှတေးဆိုမိသားစုကိုခွင့်တောင်းကြရလဲမလို့တလို့ဒါလိုအပ်ဘူးပေါ့နော်ဒါပေမဲ့ဘလို့ပဲဖြစ်ဒီထဲမှာကျတော့အဲ့လိုမျိုးကြီးလာမင်းကအဲ့လိုမျိုးကြီးပေါ့နော်ဟိုလိန်နေပေါ့နော်ခွင့်မတောင်းဘဲနဲ့ခွင့်တောင်းတယ်လို့လိန်နေလို့လည်းပြောတယ်ပြီးကြတော့ဟိုလာမင်းကပေါ့နော်ဒီတချင်းကိုဗာလဲအောင်မြင်ဖို့အတွက်ပေါ့နော်ချနင်းနေပေါ့နော်ချနင်းစရာလည်းမလိုတချင်းတစ်ပုဒ်ကိုလေလာမင်းလေအဲ့လိုမျိုးမှန်သောစကားတော့လာမင်းချနင်းခဲ့တာမှန်လို့ရှိရင်ဒီတချင်းမအောင်မြင်ပါစေနဲ့မပေါက်မြောက်ပါစေနဲ့စေတနာထားပြီးတော့ပဲလာမင်းဒီဒီတချင်းကိုကောင်းပါစေဆိုရဲစိတ်နဲ့လာမင်းတို့ဒီခင့်နဲ့အညီခင့်နဲ့အညီလာမင်းဒီ DJ မွန်ဖြစ်တယ် DJ လုံးနေရဖြစ်တယ်လာမင်း DJ လေးတီးနေနဲ့ဒီတချင်းလေးထည့်လို့ရအောင်လို့လာမင်းက DJ နဲ့လုံးမယ်လို့ခွင့်တောင်းပြီးမှအဖက်ဖက်ကနေခွင့်တောင်းပြီးမှလောက်တာဖြစ်တဲ့အတော့ကြိုက်တဲ့သူရှိတယ်လို့မကြိုက်တဲ့သူရှိရမကြိုက်တဲ့သူတွေကိုလာမင်းကအပြစ်မပြောလို့ဘူးမကြိုက်ခွင့်ရှိရဝေဖန်ခွင့်ရှိရပြောပိုင်ခွင့်ရှိရဆိုဟိုဘယ်လိုပြောမလဲစိတ်ဆိုးပိုင်ခွင့်ရှိရဆိုးလို့ရပါတော့ကျေးဇူးနဲ့မယ်ကိုတဲ့ထည့်ပြောတာကတဘာဝလေးတဲ့မူကြီးပြမသိဆိုသူလေးစားသူနဲ့ပြောတာပါပဲလေဟုတ်တယ်လာမင်းကွာတေးဆိုနမေကိုဥမယောင်တချင်းလေးကိုစုံမဲဥမယောင်တချင်းလေးကိုစုံမဲဆိုတာလာမင်းကတကယ်လေးစားသမှုနဲ့ပြောခဲ့တာပါရှင်တကယ်တော့လာမင်းခွင့်တောင်းရမှာကတေးရေးဆရာမိသားစုဥဝင်နိုင်မိသားစုပေါ့နော်ဥဝင်နိုင်မိသားစုပဲလာမင်းခွင့်တောင်းတာပါရှင်ခွင့်ပြုပါခွင့်ပြုလို့လည်းလာမင်းလုပ်ခဲ့ပြီးသွားပါပြီရှင်အဲ့ဒါကိုလည်းသိပါတယ်အဲ့ဒါကိုလည်းတိတိနဲ့ဒီလိုမျိုးကြီးပေါ့နော်ဟိုလာမင်းကတချင်းတွေကိုအောင်မြင်ဖို့အတွက်ခြားနေတယ်လို့ဒီလိုမျိုးကြီးပြောတာကျတော့လာမင်းအရန်ဝမ်းနေရလို့ပါစိတ်မကောင်းလို့ပါပေါ့နော်ဘယ်လိုပဲဖြစ်အဲ့လိုမျိုးအဲ့လိုမျိုးမဟုတ်ဘူးဆိုတော့တည်စီယုံနဲ့လာမင်းလိုက်လွင်ခဲ့တယ်အခုလိုက်လွင်လိုက်တာပါရှင်အဲ့လိုမျိုးမဟုတ်ပါဘူးနော်လာမင်းလည်းအဲ့ဟိုပေါ့နော်တေးဆိုမိသားစုစီမှာလာမင်းခွင့်မတောင်းခဲ့ပါဘူးရှင်ခွင့်တောင်းစရာလည်းမလိုအပ်လို့ပါရှင်ဘာလို့လဲဆိုတော့တေးဆီယာမိသားစုနဲ့ပဲဆိုင်လို့တေးဆီယာမိသားစုကိုပဲခွင့်တောင်းပါတယ်ရှင်လိုရဲ့ဖြစ်မတိုက်ကြတဲ့အတော့လည်းတောင်းမှန်ပါတယ်ကိုချလိုက်ဟုတ်ဘူးလာမင်းအမြင့်ချူမဲ့တဲ့မှာလည်းမပါဘူးလက်မြင့်လည်းမချူတတ်ဘူးပြောရင်ပြောရင်လည်းတိလာနေမကောင်းกว่าဒီလားအဲ့လိုမျိုးအားကြောင့်မို့လို့ဟုတ်အခုနောက်ဆုံးပြောချင်တာကတော့ပေါ့နော်ခဏကအမပြောထားသလိုမျိုးလာမင်းဒီလာမင်းဒီတချင်းများကိုဟိုဗါလဲချနေပြီးရောပေါ့နော်အောင်မြင်ဖို့အတွက်ပေါ့တချင်းကိုချနေနေဆိုတော့ကောင်းတယ်နဲ့တက်လာတဲ့တခုတွေ့တယ်အဲ့လိုလည်းမဟုတ်ပါဘူးရှင်ဒီ channel လုံးမှာလို့ပြောထားတာဖြစ်တဲ့အတွက်ပဲပြောလိုက်တာလုံးလိုက်တာပေါ့နော်ပြီးကြတော့တေးရေးဆရာမိသားစုကဒါလည်းအတိတ်ကဖြစ်တဲ့အတွက်တေးရေးဆရာမိသားစုဆရာခွင့်ပြုချက်ယူပြီးတော့တေးရေးဆရာမိသားစုရဲ့တမီးနဲ့တော့မှဒီတချင်းလေးကိုရိုက်ပြီးရိုက်ထားတာဖြစ်တဲ့အတွက်မလို့အဲ့လိုလာမင်းကမပြောတော့တာပါရှင်ဟိုဘက်ကအဆိုတော်မိသားစုပေါ့နော်တကယ်လည်းသူတို့လည်းသိပါတယ်ပြောလာပြောဆရာမလို့ဆိုတာလေအဲ့ဒါကြောင့်မလို့ပါရှင်ပွဲလည်းမရှာပါဘူးနော်ပွဲလည်းမရှာပါဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းအင်တာဗျူးလုံးဝမဖြေပါဘူးရှင်ခါလေးကြိုပြောထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့လာမင်းအင်တာဗျူးမမေးဖို့ပြောချင်ပါတယ်ရှင်အလုံးကိုကျေးဇူးများတင်ပါတယ်ဒါကအမှားတွေပါသွားမယ်ဆိုလို့ရှင်လည်းအရန်တောင်းမှန်ပါတယ်ရှင်ဒီလောက်နဲ့ပဲရှင်းလိုက်တော့မယ်နော်ဒါကအများကြီးပြောလို့ရှင်မိုက်ပါတော့မှနောက်ဆိုရင်ထပ်ပြီးတော့မှအတန်တွေကတုံနေရဆိုတော့ငိုတယ်ထင်ပါဆိုလို့နော်အားလုံးပဲ那是白。